แล้วเนี่ยมาเนี่ยอะไรอยู่ป่ะตูมาทูมาซ้าไหนวะเนาะตะไซนี่เนี่ยอะตู่ป่ะมาซ้าไหนอู้เนี่ยเปลี่ยนมาตั้วซ้าไปบ่าอะไรสรอกอะไรอ๋อวันแน่ตัวเนี่ยเว้ยชินเนี่ยก็สู้ตัดตัวป่ะมาเอ้สู้ตัดไปแล้วคั่วกุ๊กคั่วเล็กกูไก่ไปแล้วไปตัวไล่ตัวอะมาสู้มาไอ้เปล่าเสียไม่รู้เลยเนาะเปล่าจริงเลยซ้านี่เนี่ยไม่เปล่าเนี่ยแล้วหัวปี้ออกมาเปล่าเข้าใจมั้ยล่ะเอ้อะไรอยู่ป่ะแล้วปี้ออกมาเปล่าโหตะยาไล่จ่าป่ะเนาะอ๋อลูดูชิ้นป่ะพี่ก็เลยตรุญญนาตรุข้างโหเล่นไปได้ลูกนี่เนาะไอ้หลูไม่หูสุเลยไม่ขอเนี่ยดิไม่แก้เสียเอาไม่แก้เสียลูกไม่ขอเว้ยเนี่ยไอ้กูรู้บ่าวตรุค้ายแม่ตัวเลยขอป่ะหุบแต่มั้ยไอ้หลูเปล่าจริงเลยส่วนตลอดๆมีมากกว่าชะละอย่างน้อยสุกูอเล้งไม่ทันน่ะรู้บ่าวชื่อมินิมี่เดียวสุทําไมไม่ซ้าหน่อยรู้ไอ้หลูမျိုးนี่ပြောได้ชื่อป่ะเนาะอะคูนอกไปเนาะกูไจ้ตรุเล้งรู้ยาเลยกูญนาปုံเอลาดิชื่ออย่างน้อยสุနှိမ်နာပေါ့နော်မိကက်ဆရာကွယ်ထမင်းတူမစားနဲ့ဆိုရဲမင်းသမီးပေါ်မှာလဲကိုမနေကိုတိခန့်ခဲ့ပါတယ်စိတ်ရှည်ခဲ့ပါအဲ့လိုမျိုးလေးရောကြုံရတာပေါ့မတူဘူးသူတို့မတန်သူတို့လေးတော့ဆက်ဆံခဲ့ရလဲရှိရပါဘူးထမင်းတူမစားနဲ့ဆိုတာဒီဒိန်းနဲ့မိကက်ဟုတ်တယ်ဟုတ်တယ်အဲ့လိုအဲ့တော့တော့တော်တော်လေးဘဝမှာအနာကျင်ခဲ့ရတယ်ကွယ်ရမှာတော့ငိုခဲ့တာပေါ့နော်ရှေ့ပြန်မှာတော့လိုက်ခဲ့ပါတယ်ကားပြီးအောင်လိုက်ခဲ့ပြီးတယ်အဲ့လိုမျိုးလေးရှိရပါအဲ့လဲလဲနဲ့ငားတယ်အဲ့လိုမျိုးတဲ့ဇိန်းနေနဲ့ထမင်းတူမစားတတ်ဘူးတဲ့အပြင်မှာသွားစားလိုက်ဆိုတဲ့ဟာကြီးကတော်တော်ရင်းနေ ਉਹ လေအဲ့လိုစို့စို့သွားပါတော့အဲ့ဒါကျတော့ဟိုမိတ်ကက်တက်တာကနခုနှစ်လောက်ကပြည့်ဟွာလောက်မှာပေါ့၅နှစ်ကျော်၆နှစ်လောက်မှာပေါ့အခုလဲလိမ့်နေပြီလေသူ့အိုက်တုံးကလိမ့်ပြီးတယ်သူကတော့အိုက်တုံးကတန်ရှင်းလုပ်တဲ့ကာခန်းဆိုတော့ဟိုသပင်လေးစီးပြီးတယ်အဲ့ဒါလေးတွေလောက်ပေါ့နော်အဲ့သူကလည်းအဲ့လိုကြားဘူးလားမတည့်ဘူးလို့ကြားဘူးပါတယ်နာမည်အရန်ကြီးရဲ့မိမိလေးကဟုတ်တယ်အဲ့လိုဆိုရင်ခြေမှာပေါ့လေနော်အခုကကျမပြန်ခြေလို့ရတယ်အဲဘလို့ကျမနိုင်ငံကျောင်းမှုသေးပါဘူးဒါပေမဲ့ကိုဟာနဲ့ကိုတော့ပေါ့နော်လက်ခံလာပြီပေါ့အဲ့တော့အထက်ဆိုင်ပေါ့နော်အဲ့လိုလူနဲ့လည်းမလိုက်ဖြစ်တော့ပါဘူးအခုကိုလိုက်နေတဲ့လူလေးကအရန်တဘောကောင်းတယ်အရန်ဖော်ရည်တယ်ကိုဘလို့ပြောမလဲဒန်းလူဆက်ဆန်နဲ့မရွှေသိန်းနန်းတို့မမေကပြားတို့ဆိုရင်ကိုအများကြီးပေါ့နော်ဟိုဘလို့ပြောမလဲမိသားစုလိုဆက်ဆန်တယ်ပေါ့အခုဒီကားမှာပါဝင်တဲ့လူတွေအကုန်လုံးမမယူသားတို့ကိုတောင်းဝင်ဆိုလဲအဲ့လိုပဲသူတို့အတာတေးဥဆောင်ဆိုမဲ့ကိုအဲ့လိုမျိုးမတူတူမတန်တူမဆက်ဆန်ကလည်းလိုက်လာဘာဖြစ်ညာဖြစ်တယ်အဲ့လိုမျိုးအဲ့လိုပို့သဘောကြရတယ်ခွဲ့ငါမင်းသမီးဟေးဆိုငါအကယ်ဒမီဘနက်စုဆိုပြီးတော့အဲ့လိုဂုံမတ်နေတဲ့လူတွေနောက်တော့ဘယ်တော့မှမလိုက်ချင်ဘူးအဲ့တော့ဆိုရင်မလိုက်တော့ဥတော်ဆုံးဖြစ်တာအဲ့နဲ့အမကိုအမမင်းသမီးပါပဲသူကလည်းပြောရတယ်လေလည်းစိတ်ရှည်နော်သူကအကယ်ဒမီပေါ့လေစိတ်ရှည်နော်ဆိုတော့တိခန့်ခဲ့ပါနှစ်ကားသုံးကားပြင်းမခံနိုင်တဲ့အစုံတော့ပြန်ဝင်ချလာတာဟောနေမှာတွားရတော့နောက်ပြီးဆုံးပြန်လာ15ရက်ထဲနဲ့ပြန်လာလိုက်တော့တီးမခံတယ်တရက်တရက်ရှူတင်ပါလေအဲ့လိုဘယ်လိုပြောမလဲအာဟောက်စားတွေလုံးသိရမလားအဲ့လိုမျိုးကိုယ်ကိုလေးရှူတင်ပေါ်ရောက်လို့ရှင်ဘာတွေပြောလို့ပြောမှန်းကိုမသိတာဒီဟာလုံးနေအကောင်းဆုံးကိုကလှုပ်ခိုင်းကိုကလုံးနေအကောင်းဆုံးဒီဟာလှုပ်ခိုင်းအဲ့လိုမျိုးတွေပြောလို့ခိုင်းပြီးရင်အော်ငောက်မသိရင်ပဲကိုကသိရမလားသူတို့ခေါ်လာအိမ်အကူလိုလိုအိမ်ဘောလိုလိုအဲ့လိုမျိုးလေးလေလုံးဝအဆင်မပြေဘူးအဲ့နဲ့အမကြီးလို့လုံးဝအေးလလန်းနေနေအဆင်မပြေနေပေါ့နော်ပြန်လာချလာခဲ့လိုက်တော့ဆိုအာအမကနေပြီးတော့အမမင်းသမီးပဲပေါ့သူကဆက်ပေးရအောင်အဲ့လည်းပြန်လာခဲ့လိုက်တော့တဝက်နဲ့ပဲပြန်လာခဲ့သူစီကလည်းမယူခဲ့ဘူးပစံကိုလမ်းစိတော့ယူခဲ့တယ်တဝက်ကိုပြန်ထားခဲ့လိုက်တယ်အမမယူဘူးလို့ဆိုပြီးတော့ထားခဲ့တယ်သူပြောပြချက်လဲဆိုတော့ဟိုတရားလဲကြတာပေါ့နော်အော်လူလူချင်းကိုပေါ့ပြီးတော့လဲသူတို့မျက်နှာသူတို့ခေါင်းကိုလိမ့်ပေးရဲ့လူလေးနော်အဲ့လိုမဟုတ်ဘူးဆိုလဲမခေါ်နဲ့လေမိတ်ကက်ဆရာကိုမိတ်ကက်ဆရာလို့မခေါ်ပဲနဲ့အေးအကူတို့ဘာသူတို့ခိုင်းမဲ့သူတွေခေါ်ပေါ့ဟုတ်တယ်မအဲ့လိုပြောချင်နေဆိုရင်ဒါပေမဲ့ respect လေးတော့ရှိငါဘာလဲသူလဲတစ်ချိန်တော့ဘာလဲကိုလဲဘာလဲပေါ့အဲ့လိုမျိုးလေးပြောပြန်ပြောမယ်ဆိုရင်ပြောလို့ရတာပေါ့နော်အဲအဲ့လိုမျိုးလေးနောက်မလုပ်ပါနဲ့အဲ့လိုမျိုးအဲ့လိုလူမျိုးတွေကိုလည်းလုံးဝဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲဘာဟိုလိုက်ချင်ဘူးပေါ့နော်နောက်မိတ်တက်လာမယ်မိတ်ကက်ဆရာတွေပေါ့လေအဲ့လိုမလုပ်ပါနဲ့ပေါ့နော်ဟိုမခေါ်ချင်မခေါ်ပါနဲ့ခေါ်ပြီးတော့မှလူသားတွေဒီမှာရှက်ခွဲတာတို့အဲ့လိုပြောရအောင်ဆိုတော့အဆင်မပြေဘူးပေါ့နော်ဟုတ်ကိုကိုတိုင်းလည်းအဲ့လိုမျိုးဆိုရှောင်လာတယ်ဟိုလိုက်တော့ဘူးပေါ့နော်အခုဇလန်းတွဲဆိုတဲ့ဒါမိသားစုလူမျိုးတွေကလိုက်တာအထူးသမီးကြီးပြင်တာများတယ်ပြီးွယ်တယ်နောက်ဆိုဆိုင်လေးဖွင့်တော့မှနောက်နှစ်ကြာတယ်ပေါ့နော်ရှင်းနေလောက်ဆိုတော်တော်ထိခိုက်ခဲ့တယ်ကိုရမှာပေါ့နော်သူနဲ့အဲ့လိုစားနေနေနဲ့သွားစားနေနဲ့မျက်ရည်ကျသူကတော့မစားသေးဘူးအဲ့ချိန်မှာမစားသေးဘူးနဲ့ကိုကိုသွားပြောချိန်မှာမင်းသမီး၄ယောက်ရှိတယ်အဲ့ချိန်မှာတကားတယ်၅ယောက်ရိုက်တာ၅ယောက်ရိုက်တဲ့ချိန်မှာတကားတယ်တခန်းနဲ့အဲ့တော့သူကကိုကိုအဲ့ချိန်မှာပြောလိုက်တဲ့ချိန်မှာအိုက်ဖီးယာအမရဲ့တိလာမလားခန်းစားကြည့်လေအဲ့ရဲ့ပါလာတဲ့မိတ်ကက်ဆရာကြီးလည်းရှိတယ်အဲ့မင်းသမီး၄ယောက်မှာပါလာတဲ့မိတ်ကက်ဆရာကြီးလည်းရှိတယ်အဲ့ကိုလည်းရှိတဲ့ဟာကိုသူကအဲ့လိုမျိုးစိတ်နေတာတော့ပရိနော်စိတ်နေတာတော့ပရိပဲစိတ်နေတဲ့ကိုအဲ့လိုပြောလိုက်တာအဲ့ချစ်ချင်းကိုလည်းထားပါလိုက်ကြကိုလည်းမသိဘူးလေအတူတူစားမယ်ဆိုပြီးရှူနေထမင်းသွားယူရဲလဲလဲဆိုသွားယူပြီးလာပေါ့အချပေးရအောင်သူလည်းဟောသူမစားသေးဘူးသူ့ခွက်လေးကိုချပြီးတော့ကိုခွက်လေးကိုစားနေတယ်အဲ့လိုမျိုးထားပြောလိုက်တဲ့ချက်ပါချစ်ချင်းမထားပါလိုက်ပါဒါပေမဲ့ကိုရမှာတော့ငိုခဲ့ရတာပေါ့နော်အဲ့ဒီတော့သူဘယ်သိချင်မှသိမယ်သူကတော့ပြောလိုက်တဲ့လူကိုခံစားတဲ့လူကတော့ပိုသိတာပေါ့အဲ့တော့ဘယ်လိုပြောလိုက်တာအဲ့လိုပေါ့စားနေနေကွာစားနေသူကလှမ်းတော့ကြည့်ရကိုတစ်ချက်လှမ်းကြည့်လိုက်တယ်။အော်ကွာ
งามยาพาพี่ลุเลยลงนี่คนเดียวแต่จ้าลุลาบอกเปลี่ยนโชว์เลยปีนั้นทุกคาซาเปียโนตัวทาบิโอแล้วเนี่ยมาเนี่ยอะไรอยู่บ่ดูมาดูมาซ่าไหนบ่เนาะแต่ใจนี่เนี่ยดูดูบ่มาซ่าไหนอุ้ยยิ่งมาตัวซาบีบ้าอะไรสุดหรอกชินเนี่ยมาตู้เลยกูว่าจีไรเดตัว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 บริเวณสั่งเนี่ยตู้แค่มาบาดีอ่ะเปล่ามาเอาว่ามินิมิเลียกว่าเลยหัวมาทาบิสกายไปเปียวซ่าต่างเลยจ้ะอะไรอ๋อวันนี้ตอนไหนไปชินเนี่ยเราสู้แต่ตัวอ่ะมาเอ๊ะสู้แต่เปียวควักควักเลยกูกลายมีแบบอะไรตัวอะไรมันจะมาเปียวเสียมันรู้เลยเนาะเปียวจริงเลยซ่านี่เนี่ยมาเปียวเนี่ยเราว่าปีโรมาเปียวเข้าใจมั้ยล่ะไอ้อะไรเนี่ยวะเราปีโรมาเปียวอันเนี่ยมาตัวอีโดนเลยอะไรจงเลยอ่ะตรงเนี่ยไปเนี่ยมาตัวอีโดนเลยอะไรเนี่ยกูรอท้าไปเลยโฮเทลไปท้าเลยแล้วแม่ไอ้ชุดเดิมหัวยาวเหี้ยโอ้ปูชานี่อ่ะปังตัวละบลูบลูแม่ผมไม่ติดอะไรเนี่ยจูซาบาปอนเนาะตีแขนมาเซชีบาตอนนี้เอาเมียมาเลยแม่ปอนเนาะแต่แม่ยายาอารมณ์เลยหูตีแขนเนี่ยส่วนอะไรต่างต่างคุชิอาบอมาเลยเข้าใจมั้ยล่ะยายาอีตีแขนนี่จะอะไรไม่รู้เลยเดียวเนี่ยเดียวก็จูไก่มีไก่จูมีปอเดียวมิตรตาปีรู้เดียวมิตรตาเปลี่ยนยาเลยปออะไรเลยเว้ยจูซาจาบาลูกตอนนี้เอาเมียมาวะแล้วเลยจูซาในเซบา